ကြည့်အစွဲအတိုင်းပြတဲ့လုံးဝမကောင်းတဲ့အစင်လာဖြစ်သွားနိုင်တယ်နောက်တစ်ခုကအာလုံးပဲမင်္ဂလာပါအာလုံးပဲမင်္ဂလာပါဒီနေ့အရန်ပျော်တယ်။သူပျော်ဘို့တော့ဒီနေ့အရန်ပျော်တယ်။ဘာဖြစ်လို့အရန်ပျော်လဲ။အလုံးရဲ့အလုံးရဲ့လက်ကี้မောင်မောင်ရဲ့အကုန်လုံးအရန်ပျော်တယ်။ပျော်လုံးဝအကြီးတာဘာဖြစ်လို့အရန်ပျော်လဲဒီလား။ဓမ္မစစ်တက်ဆိုတဲ့ကောင်ကြီးဟာ ဘသူပါပြောပြောဂယုစိုက်တာမဟုတ်ခက်ပြောမှာတော့ဗမာစစ်တပ်ကกระหุหลุงငယ်စကားနဲ့ပြောရင်ဆောက်ကျောมาတဲ့နေရာမှာဗမာစစ်တပ်ကိုဘယ်ကောင်းမှမရှိဘူးဘသူပါပြောပြောဗမာစစ်တပ်ကဂယုစိုက်တာမဟုတ်ဒါပေမဲ့အခုဂျပန်ပြောလဲပြောော်ငြိမ်သွားတယ်ဘာဖြစ်လို့ငြိမ်သွားလဲ ICJ မှာဒုတိယအကြိမ် ICJ မှာဒုတိယအကြိမ်เนาะဟို report တင်ရ အမှုကရှုံးပြီအမှုကရှုံးပြီ ICC မှာလည်းဒီစစ်ဆေးရေးတွေကဆုံးသွားပြီဂျပန်အသီးတယ်ဗမာတွေရှုံးပြီဂျပန်အသီးတယ်ဗမာတွေရှုံးပြီ ICC မှာလည်းအမှုရှုံးပြီ ICC မှာလည်းအမှုရှုံးပြီအာဂျင်တီးနာမှာလည်းအမှုရှုံးပြီဂျပန်တွေအသီးတယ်ဗမာပြည်ထဲမှာဂျပန်တွေယင်းကြီးမြုံနံထားတာကလည်းမနေတော့ဘူးဒီလိုဝါမှာရှိတယ် ပေးမှာရှိတယ်တရင်ຫນາကြီးတိုင်းမှာရှိတယ်ပလဲပလဲဥစ္စာမွေးနေတာတွေရှိတယ်ဂျပန်ဆိုတဲ့កောင်និយាយថាលੂអខွင့်យីជូផောင်းနေတာပြောមနေねကျွန်တော်ហូបសុដៃយិនណារីបော်អង្គបွားរីဖြက်កំဂျပန်និយាយថាលੂអខွင့်យីជូផောင်းနေគីឡូបမာ숑មីဆိုတာទីរឆេម្បាបမာ숑ណា ਨੇ ဂျပန်လဲ숑មីបើមិនលើဂျပန်숑ឡេ သူယင်းညှောက်နှံမှုတွေအကုန်လုံးလဲသူကရှုံးတော့မှာအဲ့အချိန်မှာဂျပန်ဘာဖြစ်လာလဲအသေးအတောင်ဝင်လာငကိုတော့ဂျပန်နဲ့တရုတ်ကအမြဲတမ်းစီးပွားပြိုင်နေတာဘာဖြစ်လို့တရုတ်ကလဲညင်သွားလဲအဲ့ဒီအချိန်မှာကျွန်တော်ပြောချင်တာကအာရကနိုင်ငံတော်ကရနေပြီအာရကနိုင်ငံတော်ကရနေပြီဘာဖြစ်လို့အာရကနိုင်ငံတော်ရနေလဲဗမာစစ်တပ်ကရခိုင်ပြည်နယ်မှာ ဒီအရကန်ရခိုင်တက်တော် AA ကိုလုံးဝအခြေချခွင့်မရဘူးအခြေချခွင့်မပေးနိုင်ဘူးရခိုင်ပြီးနေဆိုတာအဖြူရောင်ပါကျွန်တော်တို့ဗမာစစ်တပ်ကတိဆောက်လာတာကဒီတိုင်မှာအချင်းအကြာကြီးပါဘယ်လုံးမှမပေးနိုင်ဘူးဆိုပြီးဗမာစစ်တပ်ကအကုန်ပြောထားတာဗမာအစိုးရနဲ့ရခိုင်တက်တော် AA ရလည်းအဆင်ပြေတာမဟုတ်ဘူးဂျပန်အတင်းဝင်လာတယ်ခမာတို့အဲ့အတိုင်းဖြည့်ကျင်လာဗမာရှုံးလို့ဂျပန်ဝင်လာတယ် ဗမာရှောင်းဂျပန်ရှောင်းမိခင်ဗျားတို့ဂျပန်ໄປနေတဲ့ ODA တို့ချီးငွေတို့ဆိုတာဂျပန်အစိုးရရဲ့ပတ်စံနေမဟုတ်ဘူးဂျပန်ပြည်သူရဲ့အခွန်တွေဂျပန်ဘရင်ဆိုရင်တောင်မှသူ့အိတ်ထဲရောက်ပြီးတယ်ပြောလို့ရသေးတယ်ဗမာပြည်ဟိုໄປနေတဲ့ ODA ပေါ့နိုင်ငံရခြားအကူအညီတွေအကုန်လုံးอ่ะအဲ့ဒါဂျပန်ပြည်သူရဲ့အခွန်ငွေတွေအဲ့တော့ဂျပန်နေရသူတို့အဆုံးမခံနိုင်တော့ဘူးဂျပန်မှာ ဗမာပြည်ကြောင့်ဂျပန်ကနိုင်ငံရေးပါပြောင်းသွားနိုင်တယ်အဆိုရကိုဂျပန်အတိုက်ခံရတာမေကိုမေတော့မှာမင်းတို့ဗမာပြည်မှာယင်းနှမြုံနှံထားတဲ့ပြဿနာတွေဗမာပြည်ကိုကုညီထားတဲ့ပတ်စံတွေဗမာလဲဆိုဂျပန်အဆိုရအုတ်ထုတ်နေတဲ့ဂျပန်အဆိုရပါပြုတ်သွားဖို့ရှိအဲ့ဒီလိုအခြေအနေမှာဂျပန်นี่ဗမာပြည်ကိုဝင်လာသူတို့လှုပ်မဲ့အကြောင်းရင်းတစ်ခုရှိတယ်အဲ့ဒါပါလဲဆိုတော့ရခိုင်တိုင်းရင်းသားတွေထပ်ပြီးတော့ဟိုဒုက္ခရောက်မဲ့ကိစ္စရှိတယ်အဲ့ဒါပါလဲဆိုတော့ရခိုင်နေလက်မခံလို့ โรฮิงญาတွေကိုပြန်ခေါ်လို့မရဘူးဆိုတော့လောက်กว่าကိုဒီရခိုင်တတ်တော်အေးအေးရောเนาะဒီအခုရွေးချယ်ခံရမယ့် AMB ပါတီရောပေါ့အဲ့ဒါတွေကတွင်နေကိုဝင်မသွားဘူးအရေးကြီးတာအဲ့တော့ခပြားတော့နားထောင်ခြင်းလာကျွန်တော်ပြောနေတယ်ဒါမှကွာကပြားလာအောင်မယ်တလူတလူကပြားလာအောင်မယ်အကုန်ကပြားလိုရတယ်အလုပ်ထဲကနေပြောနေတာမနေ့ဖြန်ကြာမှာ ကျွန်တော် live ကိုတည်တည်ချာချာစောင့်ကြည့်ပါအထူးသဖြင့်ရခိုင်တိုင်းရင်းသားတွေအထူးသဖြင့်ရိုဟင်ဂျာတွေအထူးသဖြင့်ကချင်တွေအထူးသဖြင့်တရနယ်လေးအထူးသဖြင့်ကိုခန်တွေရခိုင်လွတ်ပြည်ဆိုတာနဲ့ကိုခန်ကလည်းလွတ်ပြီအားလုံးပဲကျွန်တော်နဲ့ထပ်ပြီးတွေ့ရမှာမနက်ဖြန် Java တွေ့မယ်ဗမာစံတော်ချိန်3နာရီဗမာစံတော်ချိန်3နာရီကျွန်တော်နဲ့ထပ်ပြီးတွေ့ကြမယ်အသေးစိတ်တည်တည်ချာချာရှင်းပြမယ်အားလုံးဂျေစုများကြီးတင်ပါလေ